me the boy time Shy me Ludo die Nga me no piala Nga me to do the Maria Sura Military on a leva Dima pizza target Gana Lona Ninga yo looks up to K Yeah, we said if you're being high, we gon' need to quit. Yeah, I'm hot, draw the knee, three, they tell three. Me and some pick, I had a more worry, but I'm not gonna need to know to do, yeah. Darren, you say, I know me so. Tell up, yeah, me, I'll be back. Not on that mood, and I saw the 80 singer. နေနာငါရဲ့နာငါနဲ့နာငါရဲ့နာကနာတပိပါရရဆုံးမထနေနာအိမ်မချေကရှင်မြေမှာငါလေးပေးစခဲနေကိုရချလို့ဒါမေးတွဲမေးတွဲဘယ်လိုစားတော့မရဒါမေးမထရင်ငါရဲ့တစ္စာတရားကြောင့်ငါဖန်တီထားတဲ့ဒုနီယောက်ကြည့်တယ်ချေကပျော်ရှင်ခြင်းများဖြစ်တည်ဘူးတဲ့ဒုရဲ့အိမ်မက်အိမ်မက်လိုပဲပုံမြင်စံနဲ့ဒုရဲ့ချစ်ကပျောက်ကွယ်စ ကျွန်တော်ရောက်တာရှင်နဲ့မှာတွားပြီးတောက်လာအောက်လာအိုးအစွဲပြည့်တဲ့တဲမလိုက်ပါလိုက်ပြောင်းနေပြီးချစ်သူမင်းဟာငါရဲ့အိမ်မလိုပဲငါအတွက်ချစ်တွေခံစားချက်ချင်းကွာစားနေပြီငါရေးတဲ့ချင်းတိုင်းလွှမ်းဆွေးပြည့်စရာမရရမင်းနာဆောင်ရဲ့ချိန်ကပုံးနဲ့အိုးလိုက်ကစမတ်တဲ့ပြီးတော့ဘယ်တော့မှမခွဲဘူးအဲ့လိုမျိုးပြေးတဲ့နေ့ရက်နဲ့တာဒီချိန်မှာမင်းပြောင်းလိုက်ပြီးလာအချစ်ရဲ့မောင်ရ
Ka yin ba thae ba mae dan na chi sin ga bi ya twae ai pya nya de nya de bi ne na ngae bwa ne na ngae nya ne na ngae na ga na de bi wa ya ya so mo tha ne na ai ma che ga shin bi ma ga de bi sa ke ne ngu ya se lo da me twa me twa ba lu sa do mya da me mo tha de ngae de sa ya